အားလုံးပဲမင်္ဂလာပါခင်ဗျာ New မြန်မာ YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြပေးချင်တာကတော့ iPhone တွေမှာ Synchron Recording ရိုက်ဖို့ Synchron Recording ရှာမတွေ့သူတွေအတွက် Synchron Recording ဘယ်လိုရိုက်ရမလဲဆိုတာကိုကျွန်တော်ရှင်းပြပေးချင်ပါတယ်အားလုံးလည်းစိတ်ဝင်စားမလို့ကျွန်တော်မျှော်လင့်ပါတယ်ဒီ season လေးမစခင်မှာကျွန်တော် YouTube channel ကနီးပညာနဲ့ software ကောင်းတွေကိုတက်ဆက်ပေးနေတာဖြစ်လို့ subscribe နေထားဖို့လည်းမမေ့ပါနဲ့နော်အသက်တိုင်းတရားဖို့အတွက်ဘေးကခေါင်းလုံးလေးကိုလည်းတစ်ချက်နေပေးပါဦးခင်ဗျာကဲဒါဆိုရင် Synchron Recording ဘယ်လိုရိုက်မလဲဆိုတာလေးကိုဒီဗီဒီယိုလေးကိုတစ်ချက်လောက်ကြည့်ပေးပါဦးခင်ဗျာဒါ Synchron Recording နော်ဒီဘားလေးကိုဆွဲလိုက်လို့ရှိရင်လူ setting တွေကကိုလိုချင်တဲ့ဟာတွေကိုဒီဘားလေးကိုပို့ချင်တယ်ဆိုရင်ဘယ်လိုပို့ရမလဲမသိတဲ့သူတွေပေါ့နော်ဟိုမှာ setting တွေဝင်မယ်နော်setting တွေဝင်ပြီးတော့ control center တွေဝင်မယ်ပြီးတော့ custom control ဝင်မယ်အဲ့ဒီမှာကိုလိုချင်တဲ့ဟာလေးကိုအပေါင်းလေးကိုနှိပ်ရတာနဲ့ဒီဘားလေးပေါ်မှာရောက်လာတယ်ပေါ့နော်ဥပမာကိုကအပဲ TV ကိုနှိပ်လိုက်တာနဲ့အပဲဒီမှာဒီပေါ်ရောက်လာပါပြီဒီဒါလေးဒီပေါ်ရောက်လာပါပြီဖြုတ်ကျင်နေဆိုရင်ဒါလေးကိုအနှုတ်လေးကိုနှိပ်ပြီးတော့ဒီ remote ရောက်အဲ့လိုပဲ Synchron Recording လို့သူကကျွန်တော်တင်ထားတော့ပြန်ဖြုတ်ကျင်နေဆိုဒါလေးကိုနှိပ်လိုက်ရင် remote ဒီပြန်ရောက်ပါပြီဒီမှာမရှိတော့ပါဘူးအဲ့လိုပဲကင်မရာတို့ဘာလို့ဒါကျွန်တော်တင်ထားတာကင်မရာတို့ calculator တို့ဓာတ်မီးတို့အဲ့လိုအလန်းတို့တင်ထားပါအဲ့ Synchron Recording ကိုပြန်တင်ကျင်နေဆိုရင်ဒါလေးကိုအပေါင်းလေးနှိပ်လိုက်ပေါင်းနှိပ်လိုက်လို့ရှိရင်ပြန်ရောက်လာပါပြီဒီပါးလေးကိုဆွဲနေဒီပေါ်မှာအလွယ်တကူသုံးလို့ရပြီပေါ့ရပါပြီတော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့အားလုံးလည်းစင်ပြေမယ်လို့ကျွန်တော်ထင်ပါတယ်ဒီလိုတော့ကြောင်းများကိုအောက်က comment တွေလည်းမေးမြန်းနိုင်ပါတယ်ခင်ဗျာမေးမြန်းထားသောမေးခွန်းများကိုလည်းစူးစမ်းရှာဖွေပြန်လည်ဖြေကြားပေးမှဖြစ်သည့်အတွက်ကျွန်တော် YouTube channel လေးကိုစောင့်ကြည့်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ